generation gaps like the Uta. ดูยิงเงินกว่าหมดจนเราถึงมาเนเนเนตุยได้ดีจังปูดองญาติเพราะว่าอโหมเนี่ยลิเปลี่ยนลิดิตู้แต่หมู่เมียนลิดิเก็บกับจี้ลิบ่กว่าหมดเมียนลิดิบ่อะยินน้องก็တော့ဖြင့်ဟလာဒီတနေ့နဲ့ဒီတနေ့လဲသိမ့်မတူကျွန်တော်ဒီမှာဥမာဆိုမမြတ်ရင်၄ဘာဒီမမြတ်ရင်ကျွန်တော်ဒီလာကကျွန်တော်ခလေးပေါက်တာပါအဲ့ဒီမှာလာပြီးကပြီးသွားလိုက်တဲ့တခြင်းဟာအဲ့မမြတ်ရင်ကျွန်တော်ဟောပေါ့တနာရီလဲချစ်ပြဆိုတဲ့တခြင
ကျွန်တော်ကငယ်နိုင်ရရလို့ရှင်အောင်သိငလိုက်ခင်တာမှာဘုနဲ့ပါးစပ်တိုက်ချုံလေးလေးကိုမလျှောက်ပြေးနေကြတာပေါ့ငယ်လို့မှမင်းနောက်ပြီးတော့ဦးလေးတို့ငယ်အားကြီးလာတော့ဟုတ်ပါတယ်ဒါပေမဲ့ကျွန်တော်တို့ခင်မျိုးမှာငယ်ဘူးလားဟုတ်တယ်ကျွန်တော်တို့ကတော့ကျွန်တော်ဆရာအောင်နေတော့ဝါသနာပါရဲ့မိမတော်ယူလို့ရအလောက်ကချင်းချင်းရောက်လာအခုဥစားကြီးပါလားပြောမလို့ပါဘူးဘယ်နေပြီ